ယုတ်ချင်းထိခိုက်တဲ့ဖတ်တာကအမတန်သိတာနန်းချင်းထိခိုက်တဲ့ဖတ်တာကြတော့လူတွေကမသိတာဘူးလို့ထင်ကြတို့တော့ဖတ်တာရဲ့သဘောဟာစဉ်းစားကြည့်နော်ဘယ်လိုထင်ဟပ်လာတာတုံးဆိုလို့ရှိရင်ကိုယ်ခန္ဓာကိုယ်ကိုလာထိတာမဟုတ်ဘူးမထိပေမဲ့လို့ဖတ်တာရဲ့သဘောဟာဘယ်လိုပေါ်လာတတ်တုံးဆိုလူတယောက်ကဇီးပြူသည်တို့ ตามยาดีတို့စားနေမှာဆိုရင်จันเนี่ยလူတယောက်ရဲ့จันเนี่ยလူတယောက်မှာဘယ်လိုခံစားရလဲသိကြเนาะအဲ့ဒါဘာမှမထိပဲနဲ့ခံစားရတာဟုတ်လားအေးဖတ်တာရဲ့သဘောကအဲ့ဒီတိုင်းပဲကြောက်တတ်တဲ့လူတယောက်ကဟိုအိမ်ခေါင်းမိုးပေါ်တက်ပြီးတော့မတ်တက်ရနေတဲ့လူကိုကြည့်ပြီးတော့အောက်ကနေပြီးတော့ဒူးတုံနေဟုတ်အဲ့ဒါမျိုးကဖတ်တာရဲ့ထိခိုက်မှုကိုခေါ်တယ် အေးမြင်သိစိတ်ပေါ်လာပြီးတဲ့နောက်မှာအဲ့ဒါလိုဆက်သွယ်မှုဆိုတဲ့သဘောတရားတွေကပေါ်လာတတ်တယ်ပေါ်လာပြီးတဲ့နောက်မှာဝန္တာမှုဆိုတဲ့ခံစားတာဝန်내မှုဆိုတဲ့ခံစားမှုတွေပေါ်လာတယ်အဲ့ဒီသဘာဝတွေကိုရှုမှတ်ရမယ်သဘာဝတရားကိုရှုမှတ်တာသဘာဝလက္ခဏာကိုရှေးဥစွာသဘာဝတရားကိုအရင်တွေ့အောင်ကြည့်ကြည့်ပြီးတဲ့အခါကျတော့ စကုပ္ပဒါရဆိုတာလေးကလည်းမမြဲဘူးစကုပ္ပဒါရမှာထင်ဟပ်လာတဲ့ရူပယုံဆိုတာလေးကလည်းမမြဲဘူးမြင်သိစိတ်ကလေးကလည်းအလွန်တူတောင်းတဲ့အချိန်ပိုင်းလေးမှာပြတ်သွားတယ်ဆက်သွယ်မှုလို့ဆိုတဲ့ဖတ်တာလေးကလည်းအလွန်တူတောင်းတဲ့အချိန်လေးမှာပြတ်သွားတယ်ခံစားမှုဆိုတာလေးကလည်းအလွန်တူတောင်းတဲ့အချိန်လေးထဲမှာပြတ်သွားတယ်ဆိုတဲ့မမြဲတဲ့အနိစ္စသဘောတရားပေါ်လာပြီးတဲ့နောက်လုံးဝပျောက်ကွယ်သွ
အများဆိုင်တဲ့လက္ခဏာတစ်ခုကိုရှုမြင်တယ်လို့ဒီလိုပြောတာเนาะအဲ့လိုမြတ်စွာဘုရားကအမြင်အာယုံနဲ့ပတ်သက်ပြီးတော့ဒီတရား၆မျိုးကိုရှုမှတ်ဖို့ရှင်အနန္ဒာကိုခေါ်တယ်